မြန်မာနိုင်ငံရေချောင်းပညာတက္ကသိုလ်ဟာ2019-2020ပညာသင်နှစ်ပဒ္ဓမနေဝဲစာမီးပွဲကိုမတ်လ25ရက်နေ့မှာကျင်းပရမယ့်အစား၊လာမယ့်မေလထဲကိုရွှေ့ဆိုင်းလိုက်ပါရစေ။လက်ရှိမတ်လ25ရက်နေ့ကနေဧပြီလရှိနေသည့်ကျင်းပမယ့်ပဒ္ဓမနေဝဲစာမီးပွဲကိုကိုရိုနာဗိုင်းရပ်စ် COVID-19 ကြိုတင်ကာကွယ်တဲ့အနေနဲ့မေလထဲကိုရွှေ့ပြောင်းလိုက်တာဖြစ်ပါရစေ။ အခုဆိ Hands ုကိုရိုနာဗိုင်းရပ်စ်ပေါ့နော်ဒီဗိုင်းရပ်စ်ကိုကာကွယ်ဖို့နည်းလမ်းတွေကအများကြီးရှိတယ်။ဒါပေမဲ့ကျွန်တော်တို့အခုလိုဒီလိုဘယ်လိုပြောမလဲဒီလိုတတော်များဖြစ်နေတဲ့အခြေအနေတခုမှာကျွန်တော်တို့ကဒီလိုရက်ကိုွှေ့လိုက်တာဟိုကောင်းတဲ့ solution တခုလိုကျွန်တော်တို့ထင်တယ်ပေါ့နော်အဲ့အမှာကျွန်တော်တို့ဒီလိုမျိုးရက်ကိုွှေ့လိုက်တယ်။ွှေ့လိုက်ပြီးတော့ဒီအတွက်ကျန်းမာရေးအခက်အခဲဖြစ်သွားလားဆိုတော့ဟိုဘယ်လိုပြောမလဲဆေးမွေးတခုလုံးညီမဖြစ်ရရောမှမဟုတ်ဘူးကျွန်တော်တို့ကရက်ကလေးပဲနောက်ဆုတ်လိုက်တာပေါ့နော်အဲ့အတွက်ဘာမှပိုပြီးတော့ထူးရမယ်လို့မထင်ပါဘူးခင်ဗျာဟုတ်ကျန်းမာရေးပဲပေါ့။ဒီကျောင်းပညာတက်ကတူရဲ့ပဒ္ဓမာနိဝဲဆာမွေးပွဲကို မီလာခွန်ယနီကနေ20ရည်နှစ်အထိရွှေ့ပြောင်းကျင်းပမှာဖြစ်ပြီးယူချမှုသုံတရားရှိရှာမီပွဲရည်တွေကိုအချိန်နဲ့တပြေးညီထပ်မံကျင်းညာပေးသွားမယ်လို့ဥဆောင်ဆက်တွေ့ရွေးဝင်ကြီးဌာနလက်အောက်မှာရှိတဲ့ဒီတက္ကသိုလ်ကနေကျင်းညာချဲ့ထွင်ပြန်ထားဖြစ်ပါတယ်။လက်ရှိမြန်မာနိုင်ငံမှာ Covid-19 positive လူနာမရှိသေးပေမဲ့ကဘာလွားရဲ့ကူဆက်မှုအခြေအနေတွေကြောင့်တက္ကသိုလ်တတီမှာရှာမီပွဲတွေရွှေ့ဆိုင်ပြေးဖို့တချို့အကြောင်းသားတွေကနေတောင်းဆိုမှုတွေရှိနေပါတယ်။ ဒီကိစ္စတော့မြို့တီးပြီးတော့အဆောင်ဝဲလာမပြည့်ရသေးတို့အစားတို့အစားတို့ပြန်ဖြစ်ခွင့်ရအောင်လုပ်ပေးရဆိုတာခါလေဒါကတို့နေနေတဲ့တို့ကျောင်းသားတွေအကောင့်ဆုံးဆင်းပေးတော့ကျွန်တော်မမြင်ပါလေခင်ဗျကျွန်တော်တို့ကကျွန်တော်တို့ကျောင်းသားတွေအကုန်လုံးကတော့ကျောင်းသားတွေအချိုးအချိုးကိုပဲအဥစားပြည့်ဆင်းနေတာဖြစ်တဲ့ကြောင့်တို့အကုန်လုံးကတော့ဒီရေချက်ကတော့အကုန်လုံးဥတီချက်ကတော့ကျောင်းသားတွေအစီအပြေပို့အတွက်ပဲဥတီတာဖြစ်ပါလေခင်ဗျရန်ကုန်တက္ကသိုလ်မှာတော့မတ်လ6ရက်နေ့ကစတင်ခဲ့တဲ့ဆာမီပယ်ရီဆက်လက်ကျင်းပနေပြီးကိုဗစ် -19 ဆိုရိမ်မှုတွေကြောင့် မဖြစ်ဆိုတဲ့ចောင်းသားတွေကိုဇွန်လာဆမ်းမှာအစာဖြုတ်ဆာမီဘွဲပြန်ကျင်းပပြီမဲ့လို့ရန်ကုန်တက္ကသိုလ်ပညာရေးအဖွဲ့ကညညာချဲ့ထုတ်ပြန်တာဖြစ်ပါတယ်။ဒီရန်ကုန်တက္ကသိုလ်စိနေစိနေအဖွဲ့ရာအစည်းအဝေးခေါ်ပြီးတော့ဒီစိနေအဖွဲ့မှာကဒီបំមកခ ajou တွေဒုတိယបំមកခ ajou တွေပါပြီးတော့បំមកឋានៈမှုတွေပါတယ်။ဒီឯកការညចောင်းသားတမကဆရာတမကအကူစလဲပါဘော။အဲအဲအဖွဲ့ ਆ နေပြီးတော့ဒီဟွာဒီဆာမီဝဲကိုဆာမီဝဲကိုဖြီတဲ့ဖြီတဲ့လူက ပြေကျင်တဲ့လူပြေလို့ရဒါမှမဟုတ်ဟောယောဂအတူ त စိုးရင်နေစိုးရင်နေလူကဟောနောက်ကြမှပြန်ပြေလို့ရအဲအစားတို့ပြေဝင်ဟိုဒီဂျွန်လာအစပိုင်းလောက်မှပြန်လို့ပြေဝင်ပြေးမယ်ဆိုပြီးတော့ဆုံးဖြတ်ချက်ကလည်းအဲ့လိုဆုံးဖြတ်ခဲ့ရအစင်းနေအဖွဲ